င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 28ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကို9:55မိနစ်ကနေ9:00ခွဲထိ line to 22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မဟာအမီပါ။ဒီနေ့သတင်းတွေထဲမှာတော့မင်းပြမြို့နယ်ထဲမှာရှိတဲ့အမှတ်9တိုင်းပဟုလေ့ကျင့်ရေးသင်တန်းကျောင်းကိုအပီစီသိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ရခိုင်တပ်တော် AA ကထုတ်ပြန်ပါတယ်။စကိုင်းတိုင်းကလေးမြို့အတွင်းမှာမနေ့ကစစ်ကောင်စီတပ်ဖွဲ့ကအရတားပြည်သူတယောက်ကိုပစ်တက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA ကရခိုင်ပြည်သူတွေအပေါ်ကျူးလွန်နေတဲ့ကြာဆွေးမှုတွေအတွက်စစ်ကောင်စီကတာဝန်ယူရမယ်လို့ဘာလို့ပြောဆိုလိုက်တာလဲ။မြစ်ကနားချီဖွေလမ်းမှာစစ်စေးရေးဂိတ်တွေများလာတာနဲ့ချီဖွေမှာဆန်စည်းတွေတက်လာတာဘယ်လိုမျိုးပတ်သက်နေပါတယ်လဲဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတကအစိုးရအဖွဲ့မှာပါတဲ့တိုင်းသားတွေကိုဘာကြောင့်လူမျိုးတစ်မျိုးအတွက်မလုပ်ပဲတနိုင်ငံလုံးအတွက်လုပ်ဖို့လိုအပ်တယ်လို့ပြောဆိုလိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်မြင်းပြမြို့နယ်ရှိအမှတ်9တိုင်းပဟိုလေ့ကျင့်ရေးသင်တန်းကျောင်းကိုအပီစီသိမ်းပိုက်လိုက်ပြီဖြစ်တယ်လို့ရခိုင်တပ်တော်ရေကအတည်ပြုထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာရခိုင်ပြည်မြင်းပြမြို့ကန်းနီရွာအနီးရှိစစ်ကောင်စီအမှတ်9တိုင်းပဟိုလေ့ကျင့်ရေးသင်တန်းကျောင်းလို့ခေါ်တဲ့တပ်မတော်တာမြင်လေ့ကျင့်ရေးသင်တန်းကျောင်းကိုမနေ့ကအလုံးစုံသိမ်းပိုက်လိုက်ပြီလို့ဆိုပါတယ်တိုင်းပဟိုကိုလို့ခေါ်တဲ့အဲ့ဒီတပ်မတော်တာမြင်လေ့ကျင့်ရေးသင်တန်းကျောင်းကိုဖေဖော်ဝါရီ19ရက်နေ့နာနဲ့ပိုင်းကလေးကရခိုင်တပ်တော်ကစတင်ထိုးစစ်ဆင်တိုက်ခိုက်လာတာပါစစ်ကောင်စီကလေကျောင်းကနေမယက်မနာခုခံတိုက်ခိုက်နေမှုနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်နေမှုတွေဆက်တိုက်လှုပ်ဆောင်နေတဲ့ကြားကတိုင်းပဟိုကိုတာမြင်ကျောင်းကိုရခိုင်တပ်တော်ကရအောင်သိမ်းပိုက်နိုင်ခဲ့တာလို့လည်းပါရှိပါတယ်စကိုင်းတိုင်းကလေးမြို့ဗိုလ်ချုပ်လမ်းမှာဘူဒာလမ်းခွဲအနီးမှာတော့မနေ့ကနေ့လယ်ပိုင်းလောက်ကစစ်ကောင်စီတပ်ကအရတားပြည်သူတယောက်ကိုပစ်တက်ခဲ့တယ်လို့ဒေသခံတွေကခေါနုတုံသတင်းဌာနကိုပြောပါရယ်တိုက်ပွဲဖြစ်ပွားပြီးစစ်ရေးအခြေအနေတင်းမာနေတဲ့ကလေးမြို့မှာစစ်ကောင်စီတပ်ဖွဲ့ကမနေ့ကမနက်ပိုင်းကလေးကဗိုလ်ချုပ်လမ်းမှာအတိုင်းစစ်ကားတွေနဲ့လှည့်လည်နေပြီးတွေ့တဲ့သူတွေကိုပစ်ခတ်နေတာလို့ဆိုကြပါရယ်တေဆုံးသွားတဲ့သူဟာအိတ်ဆွတ်ရွာမှာနေတဲ့အသက်52နှစ်အရွယ်ပူးလဲ့လန်းလီယာနာဆိုသူဖြစ်ပြီးကလေးမျိုးဖျားကြောင်အသွာဘူရာလန်းခွဲမှာစစ်ကောင်စီကတနက်နဲ့ပစ်တက်သွားတာဖြစ်ပါတယ်မွန်ပြည်နယ်တထုံမြို့နယ်မိုးကောင်းကျေးရွာရန်ကုန်မော်လမြိုင်ဂါလန်ပေါ်ရှိမိုးကောင်းတရာမိုင်းခွဲဖြက်စီးခံရတာကြောင့်တရာတစ်ခုလုံးပြိုကျပြက်စီးသွားတယ်လို့တရာခံတွေကပြောပါတယ်မိုးကောင်းတရာဟာဒီနေ့မနေ့3နိုင်ချင်းခန့်မှာမိုင်းခွဲဖြက်စီးခံလိုက်ရတဲ့အတွက်အခုမှဘယ်ရင်မှသွားလာလို့မရတော့ဘူးလို့ဆိုပါတယ်အိမ်စည်းကားတွေကတော့ရွာလန်းထဲကပတ်သွားရင်ရတယ်လို့လည်းဆိုပါတယ်မိုင်းပေါက်ကွဲမှုကြောင့်တရားနင်းရှိဖရဲတီးရောင်းတဲ့ဈေးဆိုင်တချို့ထိခိုက်ပျက်စီးမှုတွေရှိခဲ့ပြီးလူထိခိုက်တန်ရာရှိမှုတော့မရှိဘူးလို့ဒေသခံတွေကဆိုပါတယ်။မိုးကောင်းတရားမိုင်းခွဲပျက်စီးခံရတဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီအပြင်တော်လှန်ရေးအင်အားစုစုပေါင်းဖွဲ့တွေကလည်းတဆုံတရာထုတ်ပြန်ထားတာတော့မရှိသေးပါဘူး။မိုင်းခွဲပျက်စီးခံလိုက်ရတဲ့မိုးကောင်းတရားဟာမွန်ပြည်နယ်၊ကရင်ပြည်နယ်၊ပဲခူးရန်ကုန်နဲ့တနင်္သာရီတိုင်းတို့ကိုတိကကုံသွဲသွားလာနေတဲ့လမ်းပိုင်းလေးဖြစ်ပါတယ်။ကရင်ပြည်နယ်ဖအံမြို့မှာရက်ကွက်ကြော်နေထိုင်တဲ့မျိုးကန်တွေတလားတခါအေဇင်းရင်ပုံမှန်တိုင်ကြားနေရတယ်လို့မျိုးကန်တွေက KIC ကရင်သတင်းဌာနကိုပြောပါရယ်ဖအံမျိုးထဲမှာပြီးခဲ့တဲ့လအနည်းငယ်ကလေးကစတင်ပြီးတခြားဒေသကနေလာရောက်နေထိုင်သူတွေသာမကပဲမျိုးကန်မှတ်ပုံတင်ရှိတဲ့သူတွေကိုပါရက်ကွက်ကြော်ပြီးညှိအိမ်မယ်ဆိုရင်သက်ဆိုင်ရာရက်ကွက်အုပ်ချုပ်ရေးမှူးဆဲအိမ်မှူးယာအိမ်မှူးတွေစီမှာအေဇင်းတိုင်ကြားရတယ်လို့ဆိုပါရယ်တချို့ရက်ကွက်တွေကတပတ်တစ်ခါတိုင်ခိုင်းပြီးတချို့ရက်ကွက်တွေကတော့တလားတစ်ခါအေဇင်းတိုင်ကြရတာဖြစ်ပါတယ်။တိုင်ကြကကိုတစ်ခါအတွက်တော့အနည်းဆုံးကျပ်တစ်ထောင်ကနေကျပ်5000ပေးဆောင်နေရပါတယ်။အေဇင်းတိုင်ကြမှုပြက်ကွက်လို့ရှိရင်လည်းမှတ်ပုံတင်သိမ်းယူပြီးရက်ကွက်ရုံးမှာအေဇင်းပြန်တိုင်ခိုင်းတယ်လို့ဆိုပါတယ်။ဖအံမျိုးကန်တွေအနေနဲ့အိမ်ထောင်ခွဲသွားပြီးအိမ်ထောင်စုပုံစံ10မခွဲမပြောင်းရသေးရင်လည်းမှတ်ပုံတင်သိမ်းခံရပြီးလဝကရုံးမှာအိမ်ထောင်စုသွားခွဲခိုင်းတာမျိုးတွေရှိနေတယ်လို့လည်းဒေသခံတွေကပြောကြပါဗျ
လူဦးရေ1000ကျော်ရှိတဲ့ဂရီနီဘီရှားတော်မြို့နယ်တွင်ကစစ်ပေးဆောင်တွေဟာအရေးပြားယောဂါကူးစက်မှုဖြစ်ပွားနေဆဲဖြစ်ပြီးဆေးဝါးကူညီလိုအပ်နေတယ်လို့ဒေတာခန်နေကပြောပါတယ်။အရေးပြားယောဂါဖြစ်ပွားသူတွေဟာ6လသားအရွယ်ကနေတက်ကြီးရွယ်အရွယ်အထိဖြစ်ပွားနေတာပါ။စစ်မဆောင်ကလေးကအနာဖြစ်ပွားနေကြသူတွေရှိတယ်လို့စစ်ဆောင်ရချိန်တောတောင်တွေထဲသွားရောက်နေထိုင်ရတဲ့နောက်ပိုင်းမှာလည်းဖြစ်ပွားသူပိုများလာတာလို့ဆိုပါတယ်။စစ်ပေးဆောင်ကာလအတွင်းရေရှားပါမှုကြုံတွေ့နေရတာကြောင့်တကူရေတန့်ရှင်းမှုအားနည်းတာတွေတောတောင်ထဲနေရတာကြောင့်တိရွက်6ပိုးရာဝါမုံတွေကနေတဆင့်ထိတွေ့မိတာကြောင့်လည်းမပြောက်ကင်းနိုင်တဲ့အပြင်ရေအခက်ခဲကြောင့်ဝန်းပြက်ဝန်းလျှောယောဂါလည်းဖြစ်ပွားလျက်ရှိနေတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပူဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီတပ်ကရခိုင်ပြည်မင်းပြားမြို့မှာရှိတဲ့စစ်ပေးဆောင်တွေနေထိုင်တဲ့နေရာတွေကိုဘုံကျဲတိုက်ခိုက်ပြဲနောက်ရခိုင်ပြည်သူတွေအပေါ်ကျူးလွန်နေတဲ့စစ်ရာဇဝမှုတွေအတွက်စစ်ကောင်စီကတာဝန်ယူရမယ်လို့ရခိုင်တပ်တော် AA ပြောရေးဆိုခွင့်ရှိသူခိုင်တုခကပြောဆိုလိုက်ပါတယ်အပြည့်အစုံကိုတော့နရင်ဂျရာကအေးမြတ်ခိုင်ကစူးစီးထားပါတယ်ရခိုင်နယ်ပလဝမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းရခိုင်တပ်တော် AA ကစစ်သုံးပန်းထောင်ရှိဖမ်းဆီးရမိထားပြီးကောင်းမွန်စွာထိန်းသိမ်းထားတယ်လို့လည်းဥခိုင်တုခါကပြောပါရယ်။ဒါပေမဲ့လည်းဖမ်းဆီးရမိထားတဲ့စစ်သုံးပန်းအရေးအတွက်ကိုတော့ဥခိုင်တုခါကအတိအကျပြောဆိုခဲ့တာမျိုးမရှိခဲ့ပါဘူး။အဲဒီစစ်သုံးပန်းထောင်ရှိအထဲမှာဆေးရဆုမှုကျူးလွန်ခဲ့ကြသူတွေလည်းပါဝင်နေပြီးတော့သူတို့ကိုအရခပြည်သူအစိုးရရဲ့တရားရေးဥပဒေနဲ့အညီအရေးယူသွားမယ်လို့ဆိုပါရယ်။စစ်ပွဲကာလမှာဒီစစ်တပ်ချင်းချင်းတိုက်တာကတော့ကိစ္စမရှိဘူးဗျ။ဟိုတိုးတိုးလည်းပဲဒီစစ်ဘက်နဲ့မဆိုင်တဲ့ဟိုအရာသားပြစ်မှတ်တွေကိုဒီအထူးသဖြင့်အပြစ်မဲ့စစ်ဆောင်ပြည်သူတွေခေါ်လုံနေတဲ့နေရာတွေအများပြည်သူကိုကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့ဆေးရုံဆေးခန်းတွေဒီစာတင်ကျောင်းတွေဟိုဘာသာရေးအဆောက်အုံတွေကိုအကြမ်းဖက်ဖက်ဆစ်စစ်ကောင်စီကဟိုရည်ရွယ်ချက်ရှိရှိနဲ့ပြစ်မှတ်ထားတိုက်ခိုက်နေတာတွေဟာဒီဂျနီဗာကွန်ဗင်းရှင်းကိုပြောင်ပြောင်တင်းတင်းရှိုးဖောက်တာဖြစ်တယ်လို့ဟိုစစ်ရာဇဝမှုကိုကျူးလွန်တာလည်းဖြစ်တယ်ဗျအကြမ်းဖက်ဖက်ဆစ်စစ်ကောင်စီဟာအခုအရသာပြည်သူတွေအပေါ်ရည်ရွယ်ချက်ရှိရှိနဲ့ဒီကျူးလွန်နေတဲ့ဒီစစ်ရာဇဝမှုတွေအတွက်သူတို့တာဝန်ယူရမှာဖြစ်ပါတယ်ရခိုင်တော် AA ဟာနိုဝင်ဘာလ23ရက်နေ့ကစတင်ခဲ့တဲ့သုံးလတာတိုက်ပွဲအတွင်းခရိုင်နှစ်ခုမြို့ပေါင်း9မြို့ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီလည်းဖြစ်ပါတယ်။ဒါအပြင်ဘူးတီတော်မောင်တော်ရသေးတော်ပုံနာကျွန်းရန်ပြေတို့မှရှိတဲ့တရင်တပ်စခန်းတွေကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီတပ်စခန်းတွေကိုတစ်ခုပြီးတစ်ခုသိမ်းပိုင်နိုင်ခဲ့ကြောင်းရခိုင်တော် AA ကထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းစစ်ကောင်စီဟာရခိုင်တော် AA သိမ်းပိုက်ထားတဲ့မင်းပြားနဲ့ကြောက်တော်မျိုးတွေကိုလည်းလေချောင်းကနေပုံကျဲတိုက်ခိုက်တာမျိုးတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။ကချင်ပြည်နယ်အတွင်းကမြစ်ကျနားချီပွေလမ်းတစ်လျှောက်မှာတော့စစ်စေးရိတ်ဂိတ်တွေများလာတဲ့အတွက်ဆန်နဲ့73စီတွေတည်ယူပို့ဆောင်ဖို့ပို့ပြီးတော့ခက်ခဲလာတယ်လို့ဆိုကြပါတယ်။အသေးစိတ်ကိုတော့ကချင်တဲ့ဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်။ချီပွေဒေတာကိုဆန်ရွယ်ပဲလို့တည်ယူနေရတယ်ဆိုတာဒေတာခန်တယောက်ကခင်ဂျီကိုအခုလိုပြောပြပါတယ်။ကိုပူရင်တော့ရအောင်ဆန်တွေကတည်လို့မရဘူး။ဆန်တည်ရင်တအိတ်ကိုဘလောက်ဆိုပြီးတောင်းကြတယ်။တချို့အိမ်မှာစားဖို့အတွက်ပဲဆိုရင်ကအဲ့လိုတည်နေကြတယ်။ပစ္စည်းများတဲ့သူတွေကြတော့ဒီဆန်နဲ့73စီတွေကိုကားမှကွယ်ဝတ်ပြီးတော့တည်ယူနေကြတာပေါ့။ကွယ်မရနားငါတဲ့ကိုထိုးတော့ငါပါဒါပြင်ဆန်အရေးအတွက်လိုက်တေဆောင်ခပေးနေရတာဖြစ်ပြီးတိတ်ကုန်အနည်းဆုံး 9,000 ကနေပေးဆောင်နေရတယ်လို့ဆိုပါတယ်။ဒါကြောင့်မို့လက်ရှိချီဖွေမြို့ပေါ်မှာ3,813 73စီတွေကလည်းတလီတာ 9,500 အထိရှိနေပြီးအရင်နှစ်တွေထက်20လောက်ထိုးတက်လာတာလို့ဒေသခံတွေကပြောပြပါတယ်။ချီဖွေမြို့နယ်ကတချို့ကြေးရွာတွေမှာရှိတဲ့တရုတ်တပ်ထုတူးဖော်ရေးနေရာတွေမှာတော့တရုတ်ပြည်ဘက်ကနေမာပြေတွင်းယူတာရှိပေမဲ့လည်းအများစုကတော့မြစ်ချနာဘက်ကအဓိကတည်ယူတာဖြစ်တယ်လို့သူကဆက်ပြောပါတယ်။အခုအကုန်လုံးကတော့မြစ်ကြီးနားကတည်ယူပြီးစားတဲ့သူတွေပဲပေါ့နော်တရုတ်ပြည်ဘက်ကစားတာကဒီတက်တူဆိုင်တွေမှာ ਨੇ ချင်းမုံကုန်းဘက်တရုတ်လမ်းကတော့လူမဝင်ခိုင်းဘူးဒါပေမဲ့ပစ္စည်းတွေတည်ခွင့်ပြုတော့အဲ့ကနေမာစားမြစ်ကြီးနားကမာစားနဲ့လုံနေကြတာပေါ့
ဒီနာကိုနာချေချတဲ့ခုချေချတော့မှာစစ်စင်းမှုတွေပုံမတင်ချတဲ့ဂိတ်နေရာတွေကတော့စတုံးကီလိုမီတာစုပေါင်းဂိတ်နဲ့မောင်မွန်းဂိတ်တွေဖြစ်တယ်လို့ဆိုကြပါတယ်အခုလိုစစ်စေးရေးဂိတ်တွေမှာစံတေယူရာနဲ့ပတ်သက်ပြီးပုံမတင်ချလာတဲ့အတွက်ဒေသခံတွေအနေနဲ့အခက်အခဲတွေကြုံတွေ့နေရတယ်လို့ချီပွေဒေသခံအမျိုးသမီးတယောက်ကခန့်ကြီးကိုပြောပါတယ် ထုံမြွေပူရီမငါပြီဒီမှာဝင်းကိမှာပေါ့အမအရင်ခက်တယ်ဆန်ငါအိတ်ထက်တယ်ပြီဆိုရင်အယံကိုပြောယူရတယ်နင်တို့စံမတဲ့ခိုင်းတာပါလို့စံတင်လာရတယ်နှစ်အိတ်ထက်ပိုမတင်နေလို့ပြောထားတာကိုဆိုပြီးတင်းတင်းကြပ်ကြပ်ကိုပိတ်ပင်နေတာအခန်းကျော်အကရင်ကမြစ်နာချီပွေလန်တရှောက်နေသားဆောင်ဂိတ်ပြီးသူစစ်ဂိတ်စစ်တပ်ဂိတ်ခဲဂိတ်စူပောင်းဂိတ်စားတဲ့ဂိတ်တွေစုစုပေါင်း30ခုလောက်ရှိတာလည်း
ရှိတဲ့ဒေါ်အေးဟာနိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့သုံးလတာတိုက်ပွဲအတွင်းကုစီချင်းတလို့တောင်းဆိုနေကြပါတယ်ခုလိုစံတေရုခွင့်ပိတ်ပြန်တာဟာပြီးခဲ့တဲ့2014ခုနှစ်စစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော်တကြောပြန်တိုက်ပွဲဖြစ်ကြတဲ့ကနေဖြစ်ပေမဲ့2023ခုနှစ်အောက်တိုဘာလကနေတတိတတာတင်းကျပ်လာတာဖြစ်တယ်လို့ဒေတာခန့်တွေကပြောပြပါတယ် အမျိုးသားညီညွတ်ရေးအစိုးရ NUG မှာပါဝင်တဲ့တိုင်းနာလူမျိုးတွေအနေနဲ့ကိုယ့်ရဲ့လူမျိုးရေးကိုပဲဦးတည်ပြီးရှေးရှုလှုပ်ဆောင်တာမျိုးမဟုတ်ပဲအားလုံးကိုလွှမ်းခြုံတဲ့တိုင်းနိုင်ငံလုံးအရေးကိုလှုပ်ဆောင်ကြဖို့အထူးလိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတဒေါ်လက်ရှိလာကပြောဆိုလိုက်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ
မတူဝါလရှိလာကထက်သွင်းပြောကြားသွားတာဖြစ်ပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုရအဖွဲ့ဝင်တွေ့ချင်းမှာလူမျိုးပေါင်းစုံပါဝင်ပါတယ်ဒါကြောင့်ကျွန်တော်တို့အစိုးရအဖွဲ့ဝင်တယောက်ချင်းစီတိုင်းကမိမိတို့ရဲ့လူမျိုးရေးကိုပဲရှေ့ရှုလုံဆောင်တာမျိုးမဟုတ်ပဲနဲ့အားလုံးလွန်ချုံပြီးတနိုင်ငံလူအရေးကိုခြုံကြည့်ပြီးလုံဆောင်ဖို့အထူးလိုအပ်ပါတယ်အဲ့ဒါလိုလောဆောင်မတာကျွန်တော်တို့ရဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်မှာခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးအင်အားနဲ့ရှေ့ဆက်နိုင်မှာဖြစ်ကြောင်းပြောကြားလိုပါတယ်လက်ရှိအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေထဲမှာကရင်ကချင်းကရင်နီမွန်ဗမာရှမ်းတအန်းချင်းအစရှိတဲ့တိုင်းသားလူမျိုးတွေပါဝင်နေပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့ရည်မှန်းချက်ဟာဆ ਿਆ နာရှင်စနစ်ချုပ်ငြိရေးတစ်ခုတည်းမဟုတ်ဘဲ Federal Democracy ပြည်ထောင်စုနိုင်ငံတည်တည်ဆောက်ဖို့ဖြစ်တဲ့အတွက်ခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးကိုလှုပ်ရှားမှာဖြစ်တယ်လို့ NUG ရဲ့သမ္မတကပြောပါတယ်။ဒါအပြင် NUG အနေနဲ့မြန်မာကတော်လှန်ရေးအင်အားစုတွေနဲ့နိုင်ငံရေးအရေးပုံမှုအစည်းအကအောင်လဲဆက်လက်စ조사ဖို့လိုနေတယ်လို့ဆိုပါတယ်။ရေးပေါ်ချိန်ကာလတွေမှာပြည်သူလူထုထဲကစစ်ဘေးဒုက္ခသည်တွေကူညီကယ်ဆယ်ရေးအလုပ်တွေကိုလုပ်တဲ့အခါမှာမြန်မာကအင်အားစုတွေနဲ့နားလည်မှုကြည်ကြဲပြပြရရှိထားရင်လူထုအရေးကိစ္စတွေကိုပိုပြီးထိထိရောက်ရောက်လုပ်နိုင်မှာဖြစ်တယ်လို့ NUG ရဲ့သမ္မတကပြောပါတယ်လက်ရှိမှာတော့တော်လန်ရေးအင်အားစုချင်းချင်းပေါင်းစည်းမှုမလုပ်နိုင်လို့လူထုကိုကူညီထောက်ပံ့တဲ့လုပ်ငန်းတွေမှာကြန့်ကြာတာမျိုးနှောက်နှေးတာမျိုးတွေရှိနေတာကိုသတိမူမိဖို့လိုတယ်လို့ NUG ရဲ့သမ္မတဒူဝါလရှိလာကပြောပါတယ်တော်လည်းညစအချင်းချင်းကြာနိုင်ငံရေးရပူပြီးကတ်အားကောင်းအောင်ကြိုးစားလှုပ်ဆောင်ကြဖို့လိုပါလေဒါကနိုင်ငံရေးရတော်လည်းညစအချင်းချင်းကြာ political capital ကိုတည်ဆောက်ခြင်းဖြစ်တယ်လို့ပြောလို့ရပါတယ် political capital အရခိုင်မာအားကောင်းမှသာလူထုရဲ့အရေးကိစ္စတကူထိထိရောက်ရောက်ကြည်ကြည်ပြန့်ပြန့်လှုပ်ဆောင်နိုင်မယ်လို့ပြောချင်ပါတယ်ခုကန်တော်လန်စီရလက်တွေကိုလက်တွေ့မြင်ပြီးမှထင်ထင်ရှားရှားပြသနိုင်ရင်လူလူရဲ့ဘေးဒုက္ခတွေအမြန်ကင်းလို့မှဖြစ်သလိုခုကန်တော်လန်စီရလက်တွေအအောင်မြင်မြင်ရဖို့နောက်နေလေလူလူရဲ့ဘေးဒုက္ခတွေရှေ့ချလေဖြစ်မှာကိုလည်းတတိချက်ဖို့လိုတယ်လို့ဆိုပါတယ်တစ်ဖက်မှာတော့တိုင်းပြည်နဲ့ပတ်သက်တဲ့အရေးကိစ္စတွေကိုစီမံကုခဲ့ကြတဲ့အခါမန်ကန်အောင်လုပ်ရမှာဖြစ်သလိုလင်းမြန်အောင်လည်းလုပ်ရမှာဖြစ်ပြီးနှွေဦးတော်လန်ရေးကိုဦးဆောင်နေကြတဲ့အစိုးရတရက်ဟာလေးကန်နေကွေးနေလို့မရဘူးလို့ NUG ရဲ့သမ္မတကပြောပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။